ဒီဘုံဘောက်ကွဲမှုမှာစိုင်းနေပေါ့နော်နောက်ဆက်တွဲသတင်းအကြောင်းအရာဟုတ်ကဲ့ဒီ Paris ကိုဒီနောက်တစ်ချိန်ပေါ့နော်ဒီတောက်တိုက်ခိုက်ဖို့ကြံစီနေတဲ့အဖွဲ့တွေဒါတွေဆိုရင်ဒီပြည်သက်ရဲတပ်ဖွဲ့ကနေပြီးတော့နှင်းနှင်းလိုက်တဲ့အကြောင်းအရာပါဒီ Paris မှာဖြစ်ပွားတဲ့တိုက်ခိုက်မှုတွေအပြီးမှာဆိုရင်ဒီရဲတပ်ဖွဲ့ကနေပြီးတော့ဒီစီးနှင်းရှာဖွေခြင်းအတွင်းမှာကိုကိုကိုအသေးခံဘုံခွဲခဲ့တဲ့အမျိုးသမီးကဒီ Paris ကိုပေါ့နော်နောက်ထပ်တစ်ချိန်တိုက်ခိုက်ဖို့ကြံစီနေတဲ့သူဖြစ်တဲ့ဆိုပြီးတော့ပြည်သက်ရဲပေါ့နော်သတင်းအရေးမြစ်တွေကိုကိုးကားပြီးတော့ဒီ writer ကနေပြီးတော့သတင်းဖော်ပြထားပါတယ်အထူးရဲတပ်ဖွဲ့တွေက Paris တိုက်ခိုက်မှုတွေကိုပေါ့နော်အဓိကကြိုးကင်ခဲ့တယ်လို့ယူဆရတဲ့ဒီ Belgian စစ်သွေးကြတူးဖြစ်တဲ့ဒီ Abdel Hamid About ပေါ့နော်သူ့ကိုဒါရှာဖွေဖို့အတွက်ကို Paris မြို့မှာရှိတဲ့ဒီ Saint Denis စင်ချေဘုံအရက်ကတိုက်ခန့်တခန့်ကိုဒါတနေ့တော့စီးနင်းဝင်ရောက်တိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့လည်းပဲအခုတို့ဒါတနေ့တော့မနေ့တော့ပေါ့နော်ဒါအခုတက်ဆက်ပေးခဲ့ပြီးသွားပြီပေါ့နော်ဟုတ်ပါတယ်ကိုဒီပထမကြိမ်တိုက်ခိုက်မှုမှာလူပေါင်း129ဦးသေဆုံးပြီးတော့လူရောက်300ကျော်ထိခိုက်ဒဏ်ရာရခဲ့တာတော့မကြသေးတာဟုတ်တယ်နောက်ထပ်တိုက်ခိုက်မှုထပ်လုပ်ဖို့အတွက်ပြင်ဆင်နော်ဒီလိုမျိုးနှိမ့်နေနိုင်နေဆိုတဲ့အခါကျတော့တကယ်ကောင်းတယ်လို့ပဲပြောမှာပေါ့နော်ဟုတ်တယ်ကိုဒီခုနပေါ့နော်ဒီအဲ့ဒီစင်းနေတဲ့အချိန်အတွင်းမှာဆိုရင်ပြစ်ခတ်တိုက်ခိုက်တာတွေနဲ့လူသေဆုံးတာတွေရှိပေမဲ့လည်းအဲ့ဒီလူကသေဆုံးသွားတာလားရှင်နေသေးတာလားဒါကိုတော့မသိနိုင်သေးဘူးလို့ writer သတင်းဌာနကသတင်းဖော်ပြခဲ့ပါတယ်အထူးရဲတွေဟာဆိုရင်လက်နက်အပြည့်နဲ့တိုက်ခန်းကိုဝင်ရောက်ချိန်မှာပောက်ကွဲတာတွေနဲ့ပြစ်ခတ်တာတွေဒါတွေဖြစ်ပွားခဲ့ပြီးတော့လူ၈ဦးကိုလည်းဖမ်းဆီးနိုင်ခဲ့တယ်ပြစ်ခတ်ချိန်မှာသေဆုံးခဲ့တဲ့လူတွေထဲမှာတော့ခုနကဒီပြောကြခဲ့တဲ့ about သူ့အနေနဲ့ပါဝင်တယ်မပါဝင်ဘူးဒါကိုတော့ဒီဆေးမှုကြီးပညာရှင်တွေကအတည်ပြုနိုင်ဖို့အခုစ조사နေသေးတယ်ဖြစ်ပါတယ်အကြမ်းဖက်အဖွဲ့အစ်စ်တစ်ခုကိုဖျက်ဆီးနိုင်ခဲ့ပြီလို့ Paris အစိုးရရှေ့နေဖြစ်တဲ့ Francis Molin ကနေသတင်းတောက်တွေကိုတော့ဒီပြီးခဲ့တဲ့ရက်ပိုင်းတုန်းကအကြေညာပြောကြားထားပါတယ်ဒါဆိုလို့ရှိရင်တော့ဒီသတင်းရောက်ဆိုလို့ရှိရင်အဓိကကြိုးကင်ခဲ့လို့ယူဆတဲ့ဒီ about ပေါ့နော်သူကတော့ဒီကိစ္စအတွင်းမှာတည်ဆုံခဲ့လားမတည်ဆုံလားဆိုတာတော့တကယ်ကိုပဲဒီလူလက်ရှိချိန်ထိပေါ့နော်ဒီအတည်ပြုနိုင်ဖို့အတွက်ကတော့စုံစမ်းစဲအခြေအနေမှာရှိနေသေးတဲ့အခြေအနေပေါ့ခုနကလည်းပဲဒီမှာသေဆန်းအသေးခံဘုံခွဲခဲ့တဲ့အမျိုးသမီးပေါ့သူကဆိုလို့ရှိရင်လည်းပဲဒီ about ရဲ့ပေါ့နော်ဒီညီမဝမ်ခွဲတော်ဆက်တဲ့ဆိုတဲ့သတင်းတွေထွက်ပေါ်နေတဲ့ဆိုပြီးတော့လည်းပဲပြောဆိုထားပြီးတော့ဒီ about အနေနဲ့လည်းပေါ့နော်ဒီရဲတွေနဲ့အပြန်အလှန်ပြစ်ခတ်ချိန်အတွင်းမှာတည်ဆုံသွားတယ်ဆိုပြီးတော့ဒီအကြီးတန်းစုံစည်းစုံစမ်းရေးပေါ့နော်အရာရှိတူရဲ့ပြောကြားချက်ကိုကိုးကားပြီးတော့ဒီ Washington Post ကနေပြီးတော့သတင်းတွေတော့ဖော်ပြမှုတော့ရှိထားပါတယ်လက်ရှိမှာဆိုရင်တော့ဒီတည်ဆုံသူတွေကိုပေါ့နော်အတိမပြုတ်နိုင်သေးတဲ့အတွက်ကြောင့်မို့လို့ဖမ်းဆီးထားတဲ့သူတွေထဲမှာလည်းပဲဒီ about မပါဝင်ဘူးလို့ဒါ Mollis ကနေပြောလဲပဲဒါပြောဆိုထားပါတယ်ခင်ဗျဟုတ်ကဲ့ကိုဒါဆိုရင် about ကိုတေးလားရှင်လားလဲသူတို့ကမသိသေးတော့ဒီအသက်ရှင်ဖမ်းဆီးတဲ့လူတွေထဲမှာတော့မပါဝင်ဘူးဒီတေးသွားတဲ့လူတွေထဲမှာပါဝင်မလားဆိုတော့ကစိတ်မှုကြီးပညာရှင်တွေကတော့စ조사ပြီးတော့စုံစမ်းနေသေးပေါ့နော်ဟုတ်ပါရဲ့ဟုတ်ပါတယ်ဒီ Saint Denis မှာနှိမ်နှင်းခဲ့တဲ့အဖွဲ့ဒီအဖွဲ့ဟာဆိုရင်စီးပွားရေးအချက်အချာနေရာဖြစ်တဲ့ Lord Defense ကိုတိုက်ခိုက်ဖို့ကြံစည်နေကြတဲ့သူတွေဖြစ်တယ်လို့စုံစမ်းစစ်ဆေးမှုနဲ့နှီးစက်တဲ့သတင်းအရှင်းမြစ်တွေကိုကိုးကားပြီးတော့ writer သတင်းဌာနကနေသတင်းဖော်ပြထားတာဖြစ်ပါတယ်